လူတယောက်ကိုပြူစားဖို့အောင်လက်အစီအရင်တွေမကောင်းတဲ့အကျဉ်းစီတွေနဲ့တဘာဝလွန်ပြည့်ရတွေကိုစိတ်ဝင်စားကြတဲ့ပြည်သက်တွေကတော့အောင်မြတ်တာအခန်းဆက်ဝတ္ထုရှိတွေကိုဖတ်ဖူးကြမှာပါဝတ္ထုကနေရုပ်ရှင်အဖြစ်ကိုပြောင်းလဲရိုက်ကူးခဲ့တဲ့နောက်ပိုင်းမှာလည်းအောင်မြတ်တာဟာစစ်နိုင်ဟာအောင်မြတ်တာလို့ပြည်သက်တွေလက်ခံခဲ့တဲ့အထိအောင်မြင်မှုတွေအများကြီးရခဲ့ပါတယ်အောင်မြတ်တာဇယုံန
ဒီနေ့ကျွန်တော်တို့ရဲ့အနုပညာကြံခဲ့ခြင်းလို့ရိုက်ခဲ့တာပါဆိုပြီးပြောပြခဲ့ပါတယ်။ဒါပေမဲ့သူနေရာကိုနောက်ထပ်မင်းသားတယောက်နဲ့ဘာကြောင့်ချင်းခဲ့ရတာလဲဆိုတာကိုတော့ခိုင်လုံအောင်ပြောပြပေးပါဆိုပြီးတောင်းဆိုထားပါတယ်။အောင်မြတ်တာဇကားကိုထုတ်လုပ်သူရောဒရိုက်တာနဲ့ပါမင်းသားစစ်နိုင်ကအစင်မပြေလို့ညှိနှိုင်းလို့မရခဲ့တာကြောင့်ဇကောင်ချင်းခဲ့ရတာပါလို့အောင်မြတ်တာဝိတုကိုဖ
သူတို့နှစ်ဦးနှစ်ဖက်ကြားထဲမှာဘယ်လိုပြဿနာတွေရှိခဲ့လဲဆိုတာကျွန်တော်မသိပါဘူးသူတို့ဘက်ကနေမင်းသားစစ်နိုင်တဲ့အစင်မပြေတော့လို့စာရေးဆရာစိတ်ထဲမှာတင်းတော်တဲ့မင်းသားရှိရင်အကြံပြုပါဦးဆိုပြီးတောင်းဆိုခဲ့လို့ဇက်ကောင်နဲ့လိုက်မဲ့မင်းသားကိုရွေးချယ်ပေးလိုက်တာပါသူတို့ဘက်ကနေမင်းသားစစ်နိုင်နဲ့မရိုက်တော့တာသိကြတဲ့ဆိုမှရွေးချယ်ပေးခဲ့တာပါကျွန်တော်ကိုစစ်နိုင်အပေါ်မှာမနာလိုတာလည်းမရှိပါဘူးကျွန်တော်ကြောင့်စိတ်နောက်ဆက်ဖြစ်သွားရင်တောင်းပန်ပါတယ်ဆိုပြီးသူ့ရဲ့လူမှုကွန်ရက်စာမျက်နှာပေါ်ကနေလိုက်လွန်ပြီးဖြည့်ရှင်းခဲ့ပါတယ်အောင်မြတ်သားနေရာမှာနောက်ထပ်ရိုက်ကူးမဲ့မင်းသားကတော့မင်းသားကျော်ထွန်းကိုကိုပဲဖြစ်ပါတယ်မင်းသားအသည့်နဲ့အောင်မြတ်သားရုပ်ရှင်ကတဖန်ပြန်လဲစမ်းသစ်လာမလားအောင်မြင်မှုတွေအများကြီးရလာအောင်မလားဆိုတာကတော့ပရိသတ်တွေရဲ့အမြင်ကိုလည်းဝေမျှခဲ့ကြပါဦးဗီဒီယိုလေးကတော့ဒီလောက်ပါပဲ